ဘဝမှာအခက်အခဲတွေကြုံနေရတယ်ကိုယ့်ဘဝမှာဘယ်သူမှမရှိဘူးကိုယ်တယောက်တည်းအားပေးမဲ့သူမရှိဘူးလို့ခံစားနေရပြီလားခံစားနေရပြီဆိုရင်ကျွန်တော်အားကစားလက်ကျင်ခံလုပ်ခြင်းနဲ့ဥပမာလေးပေးခြင်းနဲ့ကျွန်တော်ဝေါ့ကောက်လုပ်တဲ့အချိန်မှာလုပ်ခုရတဲ့သူတွေသိတယ်ပင်ပန်းနေကြမ်းတက်နေကျွန်တော်ခန္ဓာကိုယ်ကနာကျင်မှုတွေအများကြီးခံစားနေရတယ်ဒါပေမဲ့မိတ်ဆွေသိနေတယ်အဆုံးသတ်မှာကျွန်တော် grow ဖြစ်လာမယ်ကျွန်တော်ပိုကျန်းမာလာမယ်ပိုကြည့်ကောင်းလာမယ်ပိုစွမ်းရည်ပြည့်လာမယ်သိတဲ့အတွက်ဒီနာကျင်မှုကိုစိတ်မိတ်ကြော်ဖြတ်ဖို့နေ့စဉ် consistency ရှိရှိကျွန်တော်ကြိုးစားတယ်ဆိုရင်ကျွန်တော်ရဲ့ဘဝမှာလူငယ်တွေပြောတာအင်းကမိဘ support မလုပ်ဘူးဟာဘာအချိန်ဒီမှမရှိဝင်းဝေးမကောင်းဘူးအိမ်တော်ဘက်ကနားမလဲဘူးကျွန်တော်ဝါသနာကို support မလုပ်ဘူးဆိုတာထက်ပြဿနာကလူတိုင်းမှာရှိတယ်ပြဿနာကင်းတဲ့နေရာဒီနိဗ္ဗာန်ဘုံဖြစ်လိမ့်မယ်လူလောကကြီးမှာခင်ဗျဘလောက်ကြီးပဲချမ်းသာနေပါစေဟုတ်ကဲ့အိန္ဒိယကဘီလီယံလာအမ်ဘာနီရဲ့တာမင်္ဂလာတော်ကျွန်တော်တို့အားလုံးကြားပူကြတယ်။ကမ္ဘာအချမ်းသာဆုံးဇင်းဝင်တဲ့ပုဂ္ဂိုလ်ရဲ့သားလဲငွေနဲ့ကုလို့မရတဲ့ဒီဘောင်ပန်းနာရင်ချက်နဲ့ကျွန်တော်တို့ဒီမှာခန္ဓာကိုယ်နဲ့တဲ့ဖတီးမှုဖြစ်ငွေနဲ့သာဝယ်လို့ရကြသတန်းဆိုရင်သူတရားဖြစ်ရှင်းလိုက်မယ်။အဲ့တော့လောကကြီးမှာလူတိုင်းအတွက် problem ရှိတယ်ဆိုတာပြောချင်တာနံပါတ်1။နံပါတ်2ကကျွန်တော်တို့ရဲ့စွမ်းအင်တွေ energy တွေအဲ့ဒီအရာတွေကဘယ်အပေါ်မှာအာရုံစူးစိုက်မလဲဘယ်ပေါ်မှာ focus ထားမလဲအဲ့ဒီဟာကပိုပြီးကြီးမားကျယ်ပြန့်လာမှာဖြစ်တယ်။လူအများစုက victim mindset နဲ့ why me ။ဘာကြောင့်ငါ့မှာဒါတွေဖြစ်နေရလဲ။ဘာကြောင့်လူတွေငါ့ကို support မလုပ်တာလဲ။ဘာကြောင့်လူတွေငါ့ကိုတိုက်ခိုက်တာလဲလို့တွင်းခင်ဗျားဒီ victim mindset နဲ့ negative တွေတွင်းအဲ့ focus ကအရင်အဲ့ negative တွေကပိုများလာမယ်ပိုကြီးလာမယ်။အတွေ့ကို shift လုပ်လိုက်ပါ။ why me နေရာမှာ try me ။မင်းငါ့ကိုစမ်းကြည့်လိုက်စမ်းဆိုတဲ့အတွေ့နဲ့အချင်းလေးအခက်ခဲတွေရဲ့အပြင်ကကောင်းတဲ့ဖြစ်လာနိုင်မဲ့အကျိုးကျေးဇူးနီးလန်းအပေါ်ချူနတီအချို့ကိုတွေးပြီးကျွန်တော်တို့စူးစမ်းမယ်ဆိုရင်အဲ့ဒီအရာတွေကအခွင့်အလမ်းတွေပုံမြင်လာမယ်အောင်မြင်မှုအစဉ်ပြေမှုလွယ်ကူမှုတွေရောက်လာမယ်အဲ့လိုမဟုတ်ဘူးထိုင်မင်းညီးနေတဲ့ victim mindset နဲ့ဆိုရင်တော့အဲ့ချားထဲမှာတန်တရာလဲသွားမယ်အဲ့တော့ဒီနေ့ကစပြီးတော့ပြဿနာကခင်ဗျားကျွန်တော်ဘယ်သူမှရှောင်လို့မရဘူးတိုက်ပေါင်းစုံမှာပြဿနာပေါင်းစုံရှိတယ်ဒါပေမဲ့တွေးတဲ့အတွေးကိုပြောင်းလို့ရတယ်တွေးကြတဲ့ခုရရဲ့ဆုံးမှမပြပါကျွန်တော်ကနိုင်ဦးပါကျေးဇူးတင်ပါတယ်